Dashing Pound, Kosinapia, Jama Chandaram, Javazatnia, Epen, 2000 Radio, 98.5 Migahama, Mimarang Season Road, Satin Tongue Sibai, Dashinapna, DNA Fate, a Tonsa Pendu, Auto Valasa Pumye, Yamata Vie, Tongue Consent Maru, Ranger Laza, Goye, Nini Nile, Tanayma, Nanaiti Tongue, Season Road, Notuga, Tawingi, Pinsama Pido, Kote U, Uongi, Umong Irua. ပါဝင်အားဖြစ်တာပါတယ်ခင်ဗျာဒီကနေ့ပါဝင်တဲ့အစီအစဉ်လေးကတော့မြန်မာနဲ့ကမ္ဘာပြင်လူမျိုးစုတိုင်းပြည်များရဲ့ပြည်မှောက်ကြီးရာဥပမာအမေရိကန်နိုင်ငံရဲ့တရှိပဏ္ဍရေးအခြေအနေကိုဆက်ဆိုးရကဒုစိတန်းကြရေးဆွဲထားတဲ့2019ခုဝစီကိုအုပ်ချုပ်ဖို့ခြေခံဥပဒေရေးဆွဲရမှာဒီမိုကရေစီဒီမကြအနာရှင်စံနဲ့ချက်လက်တွေကိုပြန်လည်ပြင်ဆင်ရေးအသေးရွေးဆွဲတာနဲ့ပတ်သက်ပြီးဒေါ
ပြည်သူသဘောထားခံယူဝဲမှာ2014ပြည်သူ့ဘောရာခံယူဝဲမှာ2010ဖွဲ့စည်းပုံရဲ့မတရားတဲ့ဒီမိုကရေစီနှိမ်မချတဲ့အချက်တွေနဲ့အစ်စွဲထားတဲ့အနေနဲ့ပတ်သက်လို့ဘယ်ဖြစ်ခဲ့ကြအောင်ဆိုပြခဲ့ရပါတယ်အဲ့ဒီဆွေးနွေးပွဲကိုပါဝင်ခဲ့တဲ့ဥမ္မာမောင်ကြီးကရခုလိုတွေ့ဆုံမေးမြန်းခဲ့ပါတယ်ဥမ္မာမောင်ကြီးခင်ဗျာလွန်ခဲ့တဲ့လကမြန်မာနိုင်ငံနဲ့စစ်ဆေးရာစစ်တမ်း
Okay, kote uye, jesu temare ya. Aparama zon chano, nene pian biwa owa, sune jena ga. Pigerela nasashi ene ga, chano ru, natang shiku ni, poazi ocho bo, chegan ubre bo ma. Seni miwa shi jare, chano ru, miamare nene, palu da bora shi de surau, chano ru, tishi na imbu tue, sune wale lauda pipare. No, ari sune wale ma, dika, chano tempiara, a chet tongu shi bare. Ari chet tongu waro, di natang shi, ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့လိုတယ်လို့ပြောတယ်လူတွေလည်းရှိပါတယ်အဲ့ဒီရဲဘုတ်လိုတယ်လို့ပြောတယ်လူတွေလည်းရှိပါတယ်အဲ့ဒီတော့အဲ့ဒီပြင်ဖို့ပဲဖြစ်ဖြစ်အစ်ရဲဘုတ်ပဲရှိဖြစ်ဖြစ်ဒီ2019ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘယ်လိုပုံမှတ်တွေဘယ်လိုအချက်တွေကပြင်ဆင်ဖို့လိုအပ်နေတာလဲဆိုတာကိုကျွန်တော်တို့ကောက်နှုတ်ဆွေးနွေးတင်ပြတာဖြစ်ပါတယ်န
ကျွန်တော်တို့ဆွေးနွေးတင်ပြတာဖြစ်ပါတယ်နံပါတ်3ချက်အနေနဲ့ကတော့2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့အသစ်ပြန်လည်ရေးဆွဲရေးပေါ်မှာကျွန်တော်တို့ဘလို့သဘောထားလေးရှိကြလဲဆိုတာကိုသဘောထားတွေကိုကျွန်တော်တို့ဒါဆွေးနွေးဖို့ကျွန်တော်တို့ဒါလုပ်ကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်စက်ထဲတင်ပြသွားချင်တာကတော့ဒီ2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမှာအခန်း 95ခုနှစ်ပုံမှန်ပေါင်း495ဆယ်ခုနှစ်ခုပါဝင်ပါတယ်ခင်ဗျာဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်မယ်ဆိုလို့ရှိရင်တော်အောင်လုံးနှီးပါပြင်ရမှာဖြစ်နေတော့ပြင်တာတဲ့စာရင်အသစ်ပြန်ရေးဖို့တင်ပြနေတဲ့အဖွဲ့အစည်းတွေပညာရှင်တွေဒါတွေလည်းရှိနေတယ်ဆိုတာကိုကျွန်တော်ပထမတင်ပြချင်ပါတယ်ကိုတေဦးကြီးဟုတ်ကဲ့ခင်ဗျာခုတော့ပြင်ဆင်ရေးနဲ့အသစ်ပြန်ရေးနဲ့ပတ်သက်လ
Okay, Kamia. Atikaro, di Natoshi, Pazibo, Cheka, Ubriha, Pachamolo, Janoru, Hala, Atip, Pian Yebo, Lure, Pacham, Pinsimo, Lure, Lupioare, Janoru, Chong Yingu, Pian Biro, Janoru, Tawu, Lubare, Rapinsin Jenabe, Pipi, Atip, Pian Ye, Jenabe, Pipi, di Natoshi, Pazibo, Cheka, Uriye, Tika, Yesabo, Mamankamu, Nika, Paloma, Lakan, and Wamishire, Chedi, Panwen Nemu, Namaton Cheka, a tea puke bony, Mamanka Muri Chong Pibare, a rot satin, Yusa, Singa Legend or Pidu, Kuzleri, Pawin B. Yeswe Kera Mote, so the Cheka Sabiroma, Janoru Hala, Pian Biro, Janu Tonta Jama, Pibare, a rot di Pazibon, the Kuloma, Janoru Hala, Pian Chima Sui, di Oloma, Janu Pinziaria Legend or a Tom Yavare. Now, she now, Manire, Lotolo Nidile, Amiai, General Shibare, Dario PMS Solution, she now go, General Pinziario Solution, General Ru, a dog, General Ruhala, Kagayin, Loame, Chedi, Pipare, Aro, Aitayani Biro Ma, General Timatono Biro, Timpia, Dwajenaga, Hala, Poma, General Ru, Hala, Lea, don't the chalk gaji boya, at a constant name at Rupopia Tara Pipare, and a poison won't check on Urego.
ပြင်ဆင်ခြင်းဆိုတဲ့အခန်းဖြစ်ပါတယ်ကိုတဲဦးရေအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ခြင်းဆိုတဲ့အခန်းမှာကျွန်တော်တို့ဘယ်လိုပြောထားလဲဆိုလို့ရှိရင်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်နိုင်ပါတယ်တဲ့ဒါပေမဲ့ပြင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီပြည်တော်စုလွတ်တော်ကိုယ်စားလှယ်အားလုံးရဲ့80%ရာခန့်ကနေကျော်ကပြင်ဆင်မှုသဘောတူလက်ခံမယ်လို့ဆိုပါတယ်ပြည်တ
ပြင်မှုပထမသဘောတူရပါမယ်ဒါပြီးလို့ရှိရင်တော့ကျွန်တော်တို့ဟာလူလူဆန္ဒခံယူပွဲကျင်းပရမယ်လို့ဖော်ပြထားတာဖြစ်ပါတယ်လူလူဆန္ဒခံယူပွဲမှာတော့တနင်္ဂနွေလုံးကမဲပေးခွင့်ရှိတဲ့ပြည်သူအလုံးရဲ့ထက်ဝက်ကျော်ကနေပြီးသဘောတူမှာပြင်နိုင်တယ်လို့ဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်ဒီ ဆောစောကကိုတက်ဦးကျွန်တော်တို့ဟာလာမေးသွားတဲ့အချက်တည်းမှာကျွန်တော်တို့စစ်တပ်ကအခန်းကဏ္ဍနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီထဲမှာပါရာကတော့အခြေခံမူမှာကျွန်တော်တို့ပါပါတယ်အဲ့တော့ပြင်ဆင်ဖို့လိုတဲ့ဟာတွေကတော့အများကြီးဖြစ်ပေမဲ့ကျွန်တော်အချိန်နည်းတဲ့အတွက်ပြီးခဲ့တဲ့ကျွန်တော်တို့ဆွေးနွေးပွဲမှာလွဲမှာလဲဒီပုံမှန်၄၅၉ခုလေးကနေပြီးတော့အဓိကကြတဲ့ပုံမှန်၂၆ခုကိုပဲကျွ
le so lo 436 ka ji bo no ai 436 ka ji ne chanaw lo kan tat tha de ha ga poun ma paung 65 khu shi ba de ai poun ma paung 65 khu wa adhika phit ba de ai poun ma paung 65 khu de ma ma poun ma 6 sa long ha ko de u me de me kun phit ba de poun ma 6 sa long ha naingan daw ye amyo ta naingan ye u saw mu akhan kan na ma tamaraw ga pa win than saw na ye ko a sin sai u ti de lo phop pyat tha da phit ba de ဒီပုံမှ6ဆလုံးဟာပြင်ယုံနဲ့မလုံလောက်ပဲအစ်စ်ပြန်ရေးရမယ်ပုံမှဖြစ်ပါတယ်ကုသဝီရေနောက်ဆုံးနေတဲ့ကိုမောင်မောင်ရေကိုစစ်တပ်ကနေပြီးတော့25ရာခိုင်နှုန်းကနေပါဝင်ဖို့ကနေပြီးတော့စစ်တပ်ကလုံးဝမပါဝင်ဖို့ဖြစ်သွားအောင်ကိုမောင်မောင်ရေနဲ့ဘယ်လိုများအကြံပေးခြင်းပါလဲဆိုတော့ပြောပြပေးရတာခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့တော့ပထမဆုံးကတော့ကျွန်တော်တို့ဒီဟလာဒီဖွဲ့စ
ပြင်ဆင်ရေးကိုကျွန်တော်တို့ဟာလာတဘောရာကိုနှစ်ပတ်သက်ပြီးတော့အားလုံးကပြင်ဆင်ဖို့ပဲလိုတယ်လို့တဘောရာရှိသလားဒါမှမဟုတ်လို့ရှိရင်အစ်စ်ပြန်ရေးဖို့လိုသလားဆိုတဲ့ကျွန်တော်တဘောရာကိုကျွန်တော်ယူချလာဖြစ်ပါတယ်။ အခုလိုပဲကျွန်တော်ဗမာနိုင်ငံအတွင်းမှာလည်းဟာလာနိုင်ငံရေးပါတီတွေဟာလာပညာရှင်တွေအသီးသီးကနေပြီးတော့မှကျွန်တော်တို့ဟာလာပြင်ဆင်မလားအသိပြန်ရေးမလားဆိုတာကိုကျွန်တော်တို့ဟာလာဒါတွေကိုကျွန်တော်ဆွေးနွေးနေကြတာဖြစ်ပါတယ်။အဲ့တော့ဒီပြင်ဆင်မလားအသိပြန်ရေးမလားဆိုတာကလည်းခုနပြောတဲ့ကျွန်တော်တို့ဟာလာတက်မတော်ရဲ့ပါဝင်နေမှုကလည်းကျွန်တော်တို့အဓိကကြတဲ့ဟာတစ်ခုဖြစ်ပါတယ်။အဲ့ဒီတော့
Shibare, a robamaning a cane, a twin cubion ye cala to cooch, and otoani, a chain pipare, Temusi, a twin cubion ye, a sabine cala, sovine cala lupibare, Dicala, twin ma, tamro pa, winni repo maro, alajanoro, nale, yulu yanine, tabi me, di tamroha, pala o tea, alas, di general, pama, nanga yema, pa, winni umale, ala, aro, tamro ye, pa, win muha, cala, general, shibu luvare. Palau kala tiro, tamro, apawime, ala pelau kalama, janoru, palau sensiti, shocha to amalesure, tabora muri, tamuri, pawim bo lubare, elo chedi, pawim bo to suye, janoru, pinsim bo lubare, ala so tamoishino, a gonzongaro, janoru, tipian yida, gonzomo, tabime, a tipian yebo aro, sinko muri, a mya ishibare, ala, lashi, soya, tamro, tuto, ala, the Chankan Ye party, Tasanya Sashi, the Pokuri, Pioja Jegu Chimasushi, a Tipian Yuaro, Mia Keke Shibare, the How Pian Yema Solution, or General Uri Yea, a Chateri Pawin, Tita Yin San Yiru, Uti, Tuananji Shibare, the sheet, the township, Pozibo, Yat Tuanide, Shandian, a Patabido, General, Ala Keke Shibare, Tajo, a Chene Yayaku, Tonta Bidoma, Pinsin Yego, Udwe, Uti, Sang Yote Mare, Luciano Nero, a champion to Miajam. ကိုဘာဝရဲ့ခုလိုလာပြီးတော့ဒီကျွန်တော်တို့ရဲ့မန္တလေးမြို့မှာကဏ္ဍကိုဝင်ရောက်ပြီးတော့တာဝန်ယူဖြည့်ရှင်းသွားရအတွက်ဒါဝိလုပ်သွားရအတွက်ကြာကျေးဇူးအများကြီးတင်ရှင်းကြောင်းပြောကြားအပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်
internet website www.bcbgsydney.blogspot.com YouTube website BCBG Burmese Radio ဖြစ်စေအချိန်မရေတွားရောက်နားဆင်နိုင်မှာဖြစ်ပါတယ်အခုကဲတို့အစဉ်တစိုက်အပေးနားထောင်တဲ့သူများကုညီတဲ့သူဘောင်းလည်းကျေးဇူးတင်ကြောင်းမှတ်တမ်းတင်အပ်ပါတယ်ခင်ဗျာလာမယ့်တွင်နေ့မြန်မာပိုင်းအစီအစဉ်ကိုထပ်မံတင်ဆက်မယ်သူကတော့ကုညီဆိုရဲဖြစ်ပါတယ်ခင်ဗျာဒီပတ်တော့ဒီများနဲ့ပဲရနာပါရစီတော့ခင်ဗျာ FM broadcasting in over 40 different languages. Stand by for the next program, broadcasting in Arabic.